နေနေမနောက်ပါနဲ့လို့နော်ကိုမင်းသားကြီးထိုးတာလေအာဘီဘမအပေးတာလေဖီရူဒီဘွေကိုမင်းသားကြီးနဲ့ကတော်လေးရဲ့ရှုံးကျွေးကိုကိုတရဲဝင်လာပြီးတော့ပြန်ဆက်နိုင်မှာလို့စောင့်ချက်ပေါ်နေတယ်နော်ဒီလေလိုသေးတာလိုက်ခဲ့လိုက်လိုက်ခဲ့လိုက်မယ်အာကိုတော့ဟေးလိုက်ခဲ့လိုက်နော်ကိုနော်ငါတို့ညီကိုလေးလည်းမဆုံတာကြာပြီတခါတော့ကိုရေးနော်ဆုံပါဆုံညီပါသေးတယ်နော်တက်လာတာအတူတူကြည့်ပြီးတော့ဒီရောက်မှာတကွဲတရားနေနဲ့ကကြီးဘွဲမရှိဘူးလားကကြီးဘွဲမရှိပါဘူးကိုချမ်းနေနော်ကကြီးဘွဲမရှိဘူးဓာတ်တွေတနက်တွေဘွဲတော့ရှိပါတယ်နော်ထိုးတာလေအဘိပေါင်းသွားခဲ့တဲ့အတွက်အမကတော့ဝမ်းလည်းပါ။ဩသူနာမည်ကအဝိလာဒါအဝိတယ်လား။ဝိမီးရတယ်။ဝိကိုမေးလိုက်ထိုးတာလေ။ဒီဗမာမေးတာလေဘီရူကဲမှတ်တော့လာမားနေပြီးတော့တဲ့လိုင်းမောင်ကလည်းထိုင်းကွင်းနဲ့လူကလည်းထိုင်းနဲ့လိုင်းမောင်ဦးသားမားနေပြီးတော့လိုင်းမောင်လီကမားနေတယ်ဆေးရည်ထိုင်းโอเคကိုတော့ကျွန်တော်ပြန်ကြည့်လိုက်မယ်အေးโอเคချေဖို့တာညာကျုံကြီးနေရဒီပဲညီမဘက်ကနော်ညီမဘက်ကအမေကကျွန်တော်မဘက်ဟုတ်ဘူးဘာလို့ညီမဘက်ကမဟုတ်လဲဘုရားဆရာဘုရားဘယ်လိုဆိုကြလဲဘာလို့ဘယ်လိုညီမဘက်လဲဟုတ်ဟုတ်ဘုရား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 အိုးမင်းပြောတာမင်းကညီမကဆန္ဒကပြောတာဟုတ်ပါဘူးဘယ်လိုလဲညီမကညီမကပြောတာတကယ်ကြီးရဲ့ဆက်ဆက်ဘောဆောင်မင်းကညီမကပြောတာအပြင်းလေကညီလေးနော်ဒါပေမဲ့အကိုပြောတာကသူ့သူကခိုင်းဘက်ကရှိတယ်ညီမဘက်ကယူနာမိတာသူကအဲ့အော်ညီမဘက်ကယူမယ်ပြောတာပြီးတော့မှဟိုပြစ်သွားတာဟုတ်နေမင်းကမှန်မဟုတ哎呀沒有嘛阿丹麥播來的剛好超年了嘛沒有啊你你都沒要去啊給阿麥搞勒讀吧ဘီယိုဘောခေါ်လာကြိုင်ပြီးတော့အတန်ညတော့ဘူးပေါ့ပေါ့လာဟုတ်ပြီပါကျေးဇူးပါเนาะအခုလို့ကျွန်တော်ဝင်ရောက်ပြောပြထောက်ပြပေးလို့ဒီတော့မားလဲကွာခေါ်ရရောက်ကြိုင်စာရောက်ဒီရောက်ဝင်ပြီဟုတ်တယ်ချက်မကြည့်ဘူးလားဟေးမင်းကဟုတ်ပါ
ngang ngam sa ko ta ta e le ya me a ten na lo mi ma o chao ma tin me ne me ya le phaya ma na ne ma lu a nyai ba ma cha au mou le ma ma kaung le a chao ma chao pio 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 ညီမဘက်ကဆိုရင်တော့တရေဝင်လာပြီးတော့ထိုင်းဘက်ကဆိုရင်တော့ဖီဝုဆိုလားအဲလူဝင်လာတယ်เนาะဒါထိုင်းဘက်ကစာပင်3တယောက်ထိုးညီမဘက်ကစာပင်3ယောက်ထိုးပါเนาะဖိုက်5ပင်နဲ့ပါစာအောက်ခံပါเนาะကျွန်တော်ရှားယူမယ်ကျွန်တော်ကျွန်တော်ကျွန်တော်ကဝူဒူကကွန်မန့်ဝင်မှလို့ကျွန်တော်ပြောရတယ်တက်ခဲ့တယ်ကိုကြီးကိုဒီအဲ့လိုဟာတွေမဆဲပါနဲ့တော့အခုနားလည်ပြပါနော်အဲ့တော့အခုရဲ့အခုဒီပေရောဒီဟိုအကောက်တွေကခဏခဏကြာနေလို့နော်အခုနားလည်ပြပါလို့နော်အခုချင်းမဆဲပါနဲ့နော်ဟုတ်နားလည်ပြပါလို့နော်အခုမှအကူကဒီလိုင်းလွင်တာကဘာမှဟိုဟာအခုမှအကျိုးနဲ့ဘာမှမရှိဘူးเนาะအခုမှရှင်းခဲ့တဲ့တခုနဲ့ပဲရက်တည်ရတာเนาะဒါပေမဲ့ဟိုလိုင်းလွင်တာကဘယ်လိုပုံလဲအခုလောလောဆယ်လွင်မှများတော့အကူလည်းဝါသနာပါသွားတယ်ဒီအလုပ်လေးပေါ်မှာကိုယ်သွားတဲ့နေရာမှာလိုင်းလွင်တာပါเนาะအဲ့ဒါကြောင့်ပါเนาะအဲ့ဒါကြောင့်ဟိုဟာနားလည်ပေးပါလို့เนาะအခုမှဒီကအကျိုးနဲ့ကဘာမှမရှိပါဘူးเนาะဒီကအကျိုးနဲ့ကအခုမှဘေးကြီးလည်းဘာမှမရှိပါဘူးเนาะဘေးကြီးလုံးလို့လည်းအခုမှလူအများကြီးမရှိပါဘူးနော်ဒါကိုနဲ့နီးစပ်သုံးလူတွေသိပါတယ်နော်မဆဲပါနဲ့နော်အခုပေးတွေဘန်းမှမှဆိုလို့ပါနော်နားလည်ပေးပါလို့ရှင်ညီမတွေကတော့နမတ်သားနဲ့ပွဲကိုဥဆောင်ကစားတာတော့တွေ့ရတယ်နော်ဘုံမင်းသားကြီးတို့ဘုံမင်းသားကြီးစာပေသလုံးပေါက်သွားခဲ့တဲ့အတွက်အမတ်ကတော့ဖိုက်ဒူပါမင်းသားကြီးတို့လာလေဘီဘမာမင်းသားရပီရူရှမ်းမလေးလေးချောပါလေ
ma le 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 cho ma le che più sao va thua le ကိုမင်းသားကြီးစာပေပါအမတ်ကတော့ဖိုက်2ပါကဲကိုမင်းသားကြီးကတော့အမတ်ထပ်ပြတ်နိုင်မလားဆိုတာသူ့ရဲ့စာပေကိုကျွန်တော်နဲ့တူဆက်လက်ရင်ခုန်လိုက်ကြရအောင်နော်အမတ်ကတော့ဖိုက်2ပါကိုမင်းသားကြီးတို့ရတယ်ကျွန်တော်၃နှစ်တွေ့ပါပဲကိုမင်းသားကြီးရဲ့စာပေတလုံးပေါက်သွားခဲ့တဲ့အတွက်အမတ်ကတော့စစ်2ပါ အကတော့တွေ့တဲ့အတိုင်းပဲနော်ကဲကိုမင်းသားကြီးကတော့နောက်တဲ့အမတ်တမတ်ကိုရှာပေးသွားမလားဆိုတာကျွန်တော်နဲ့တူဆက်လက်ရင်ကုန်လိုက်ကြအောင်နော်အမတ်ကတော့စစ်တူပါကိုမင်းသားကြီးချက်ထုတ်ထားတယ်ဒီဘက်မှာပြလာတဲ့ပီရူသုံးတန်းနေသေးပါပဲဖီရူကန်ကြီးအမားတွေပြီးတော့ကျွန်တော်တို့ရွှေစင်မာတွေကတော့နောက်ထပ်အမတ်တမတ်ကိုထပ်မဲ့ရရှိသွားတဲ့အတွက်အမတ်ကတော့72ဆိုတဲ့အမတ်ကိုရောက်ရှိလို့သွားခဲ့ပြီနော်အမေခွေးတခုကိုသူကိုယ်တိုင်တတ်သွားတဲ့အတွက်ဖီးဘက်ကတော့ဆယ်သွားခဲ့တယ်နော်အမေကတော့ဒူးဆဲပေးမှာလက်ကြည့်မိရမလRabbi.
ကတော့72ပါ okay 72ဝေးတဲ့တိုင်းပဲဗျာကူတယ်ဘယ်မှာလဲSabe va
Come on, come on.
မင်္ဂလာနိုင်ဟုတ်ပါကောင်းတယ်လို့ပွဲရလဲကောင်းတယ်ခြေတော်တွေလည်းညောင်းနေပြီမနက်မှတဲပွဲလည်းရှိတယ်ကဲမကတော့9ဟုတ်ပါမင်းကြီးရမနက်မှလည်းပွဲရှိတော့Yeah, please don't worry.